လူမှုရေးဖွဲ့စည်းရေးနဲ့စွန့်ဦးတီထွင်သူတွေအတွက်စင်ကာပူခြေဆိုင်အာရှစွန့်ဦးစည်းပွားပရဟိတကွန်ရက်ကနေအကူအညီထောက်ပံ့မှုတွေလှူဆောင်ပေးသွားမယ်လို့ပြောပါတယ်ဟင်းကွာသတင်းပေးပို့ထားတာပါရှင် I'd like to invite all of you to approach me afterwards or မြန်မာနိုင်ငံထဲမှာရှိတဲ့ NGO တွေနဲ့လူမှုရေးဖွဲ့စည်းတွေကြုံတွေ့နေရတဲ့ပြဿနာမှာသူတို့တွေကိုပြန်လည်ကူညီထိန်းချုပ်ပေးမဲ့သူတွေရှိတာကိုတွေ့နေရတာကြောင့်အခုလိုကူညီပေးတာလို့ဆိုပါတယ်။ဒါအပြင်စုံဦးတည်ထွင်သူတွေတဲ့နေပညာနဲ့အကြံဉာဏ်တွေငွေကြေးဆိုင်ရာကူညီတွေကိုပေးဖို့တဲ့ပြင်ဆင်ထားတယ်လို့စင်ကာပူအခြေစိုက်အာရှစုံဦးစည်းပွားပရိုက်တာကွန်ရက်ရဲ့ဒါရိုက်တာကပြောပါတယ်။ဇန်နဝါရီလ24ရက်နေ့ကပရိုင်ရန်ဟိုတယ်မှာကျင်းပခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအခုလိုပြောလိုက်တာပါ။Philanthropy sector is very new and very young and growing. So မနိုင်ငံကဈေးကွက်အတိတ်တခုဖြစ်နေတယ်။ဒီမနိုင်ငံမှာရှိတဲ့ private အဖွဲ့တွေလူမှုအဖွဲ့အစည်းတွေကသူတို့ဟာသူတို့ရက်တီကိုစူးစမ်းနေတာ။သူတို့ကိုထောက်ပံ့ပေးမဲ့သူမရှိဘူး။ဒါကြောင့်ဒီမနိုင်ငံမှာလာရောက်လုပ်ကင်ပေးဖို့စူးစမ်းတာဖြစ်တယ်။နောက်တစ်ခုကတကွဲပြားသည့်ဖြစ်နေကြတယ်။ဒီစုရဲရှိနေကိုရဲကျေပန့်သွားတဲ့အတွက်အလုပ်လုပ်ရတာပိုပြီးထိရောက်သွားမယ်။အဲ့ဒါကြောင့်ပြည်သူတွေအတွက်တကယ်လုံးလုံးပေးနေတဲ့ private အဖွဲ့အစည်းတွေအတွက်ကိုကိုညီထောက်ပံ့ပေးသွားမှာဖြစ်တယ် 30 or 50 members coming out of Myanmar we don't it's too early it would be အနေနဲ့လူမှုရေးဖွဲ့စည်းတွေနဲ့ပြည်သူတွေကြားထဲမှာကြားနေထိစပ်ဆောင်ရွက်ပေးမှာဖြစ်တာကြောင့်ကိုရဲတီပုံမကျပြန်လာပြီးကျေလက်ဒေသဖွံ့ဖြိုးလုပ်ငန်းတွေပုံမအောက်ကောင်းလာနိုင်တယ်လို့အရှင်အဲ့ရဲ့တာဝန်ရှိသူကဆိုပါတယ် WG မှာ grant ရေလို့မှအဲ့လိုအပီးပေးလိုက်တာမျိုးတခုတည်းမဟုတ်ဘူးပေါ့နော်တို့မှာ financial service လို့ခေါ်တဲ့ loan system ရှိမယ်တို့ကြ investment ပုံစံမျိုးတွေပေါ့နော်ဥမာဒါရင်းနှီးမြှုပ်နှံမှုအတွက်တို့ပေးလိုက်မယ်နောက်ပြီးတော့မှအဲ့အမျက်ပေါ်မှာ motivation နည်းစီပြန်ခြေတာမျိုးပေါ့နော်အဲ့လိုပုံစံမျိုးကိုလည်းရှိနေတယ်ဆိုတော့ဒါကလည်းတို့ချစ်ပေးတဲ့ network နဲ့ပဲအများကြီးဆိုင်နေပေါ့နော်စင်ကာပူအခြေစိုက်ပြန်မှတ်ကင်ထောက်ပံ့သူများကွန်ရက်တစ်ခုဖြစ်တဲ့အာရှစုံစီဝါပရိုက်တာကွန်ရက်က UCB မြန်မာ social impact forum 2017ကို2019ခုနှစ် February 28ရက်နေ့မှာချက်ရီယန်ဟိုတယ်မှာကျင်းပပြုလုပ်သွားဖို့ရှိနေရလဲဖြစ်ပါတယ်ခင်ဗျာကျွန်တော်ဟင်ကွာ